ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိတ်တာကျောင်းတိုင်း၌14ရက်10လ62ခုနှစ်တွင်ဟောကြားဆုံးမတော်မူသောရှင်ခေမကယဟန်ဥပမာပြအပေရေသောမြစ်ဖြန့်ဤနေအလုပေးတရားတော်သူတင်လုံးတမောင်လုံးမှတ်ဆရာကခန္ဓာကိုယ်ကြီးကိုငါလို့ထင်နေတယ်အလုံးစလုံးရုပ်ဖို့ရင်းကြီးငါဥစ္စာလို့ပြိဘောရတွေသုံးဆောင်တယ်ငါဥစ္စာလို့ထင်နေတယ်တလုံးဒီနှလုံးမှာတော့ရစီရှိညာတော်လေခန္ဓာရှိညာတော်လေညံပြုတ်ပြုတ်သွားမယ်ဒါလေးသိချင်မှတ်ဟုတ်ပါဘူးဒါကြောင့်ဆရာဘုန်းကြီးရဲ့ဒေသကိုရေဒီကြီးပြောရပါလိမ့်မလဲလို့ဘုရားဓမ္မတွေကမေးလို့ရှိလက်ပြန်ဌာနသီလတွေဘယ်လိုပင်ကောင်းကောင်းသူမပြုတ်သေးလို့ရှိရင်ဌာနသီလတွေကျိုးပြီးအဆုံးသူကဆွဲပြီးပဲလေးပတ်ချလိုက်ပြီ။ဒါကြောင့်ငါပြုတ်ဖို့ခန္ဓာငါးပါးကိုငါထင်းနေတာပြုတ်ဖို့ခန္ဓာငါးပါးမှာတဝါသဝတ္ထုပစ္စည်းတွေကိုငါ့ဥစ္စာလို့ထင်နေတာပြုတ်ဖို့အရေးဟုတ်ကောင်းလေးလောက်တာမြန်မြန်နှင်းပြီးရက်ရေးကြည့်ရမယ်။ယံဝသမ ्या သံနဲ့ထွက်လိုက်တာမြန်မြန်ရှောင်ရှားတယ်နာနာဥစ္စာခြင်းမှုတစ်ခုကိုဖျံဘုရားကရှောင်ရှားပါလို့ဆိုတာသိသိချာချာဟောတယ်နော်ဒီနေ့သိချာမှတ်ပါတောင်းသိချာမှတ်နော်ငါထင်တာကခန္ဓာငါးပါးငါဥစ္စာထင်တာကတခြားသောပစ္စည်းဘဝချမ်းသုံးကြံကြရတိုက်တာအိမ်ကြီးကပရိဘောရအသေးငယ်ဒီဒါရေငောက်စာခြင်းနေပဲရှိလို့ရှိရင်လေလူတန်းပေးကန်းတဲ့ဌာနဆောက်တည်ရသီလကြောင့်နိုင်ရသူကြီးတွေရောက်ပါဒီတက္ကရိကဒါရေကုန်တဲ့အခါအပေလေးကဆွဲဆိုင်ဆရာဦးတန်ကောင်းသေးကောင်းပါအကြောင်းတမန်တော်ဒီမှာဇာတ်မန်းနဲ့ကျုံတယ်အရင်ကတော့ဆရာဘုန်းကြီးကအရေးကြီးတဲ့ခန္ဓာငါးပါးကိုယ်ခန္ဓာငါးပါးငါချင်းနေတဲ့အလုပ်ပစ္စည်းတွေငါဥစ္စာချင်းနေတဲ့အလုပ်တကယ်ချင်းနေတဲ့အလုပ်ဆိုတာပါအပြောရည်ပြောတာမဆိုပါဘူးရှုလိုက်တဲ့အခါပြတ်သွားဖို့ပဲအရေးကြီးပါမရှုတဲ့အခါချင်းနေတာကတော့မရှုတဲ့အခါပြောမြဲဆိုမြဲတိုင်ပြောနေတာအပြစ်မရှိပါဘူးရှုတဲ့အခါမှာဖြင့်တော်ငါမဟုတ်ပါငါ့ဥစ္စာမဟုတ်ပါလားဆိုတာကိုဖြင့်အလုံးစုံဓမ္မတို့လေးလေးစားစားနဲ့တရိပ်ပေးလိုက်တယ်မဆွဲရဆွဲလို့ရှိသက်ကာယဒိဋ္ဌိဖြစ်ပါနော်ဆွဲရင်ဗာဒိဋ္ဌိဖြစ်တယ်သက်ကာယဒိဋ္ဌိဖြစ်တယ်ဆိုတော့ဒီကရင်ဆယ်ရင်ဒီအရေးကြီးချက်ဘုန်းကြီးကပြောလာတော့ဘာသာရေးကြည့်ဆုံးတဲ့အပင်ရေးရေတော့မြင်တာငါငေါ့စာဆိုတဲ့ဇာလိုဆုံးတော့အတ္တနဲ့အတ္တနိယအခုကရေးကြည့်ကြတယ်ဆိုတဲ့ဥစ္စာတော့ဝန်ဆောင်ဝဲတို့မှတ်ထားရတယ်မှတ်ထားတယ်ဒီနေ့ဒီနေ့နေ့ဒီနေ့နဲ့ကြီးကိုတမန်တို့သူတင်တို့ဆရာဘုန်းကြီးကအပေရောင်းမြချက်ပေးတဲ့နေပဲဟေအပေရောင်းမြချက်ပေးတဲ့နေပဲဟေဆိုတဲ့ဥစ္စာသုံးချက်ချက်ပါနော်မှန်ပါအပေရောင်းမြချက်ပေးတဲ့နေမြင်လို့ရရှင်လူကလူပြည်မှာနေတယ်ဒါနဲ့ဒီလကိုရောက်ကြက်ထွက်နေတာက
လူပြန်မှနေငစက်ဆွနေတာကအပယ်ငစက်ဆွလူကတော့လူပြန်ငစက်ဆွတာကအပယ်သွားစီသေးသေးချမ်းမဲ့နဲ့အပယ်သွားစီဆိုတဲ့ငစက်ကခွန့်ချင်းမြဒါပြန်ဒီစက်တွေကိုငါနောက်ဆံတစ်ခုကိုညာနဲ့ပြုတ်လိုက်ရင်ချင်းဒီစက်ထွက်ပြီးသားတော့မှချက်တော့ကြက်ပြန်သိမ့်ပြီကတာမရောက်နိုင်တော့ဘူးဆိုတော့သာသေးသေးချာချာမှတ်ပါဒါဖြင့်ပါပြောရမယ်ခြင်းညမာလို့ပြန်လိုက်စမ်းမှန်ပါမှန်ပါအဲဥရမုံပါတဲ့အဲနာငောက်ငါခဏငါပါငောက်စားတယ်ဒီလိုပစ္စည်းကိုငောက်စားငါကချမ်းတော့ငါခဏငါပါကိုဆွဲတာရုပ်ကငါခြင်းတာဝေဒနာငါခြင်းတာမှတ်ထားတာလေမှတ်တဲ့တင်ညာလို့ငါမှတ်ထားတာဒီငါတင်ညာလေးငါခြင်းတာငါယုံကြည်ထားတာသရာလေးငါခြင်းငါသိထားတာစိတ်ကငါခြင်းသိတဲ့စိတ်ကသိတာငါခြင်းနေအဲ့ဒီငါလေးကိုခြင်းဘုန်းကြီးတရားဓမ္မတွေယနေ့မဟုတ်ဘူးကွာရုပ်ကရုပ်ခဲကွာငါမဟုတ်ဝေဒနာကောင်းတာမကောင်းတာသူစတော့နေတာပဲကွာဝေဒနာဝေဒနာပဲကွာငါမဟုတ်ဘူးသူကမဟုတ်ရဲခြင်းနဲ့လို့စမ်းငါမဟုတ်ဘူးရဲခြင်းနဲ့လားဖြတ်ဒါကိုပဲကကိုဗစ်ကရဲခြင်းနဲ့လို့ပေါ့နော်နောက်ကတရားဓမ္မတွေရဲခြင်းပိတ်ပါဒီဥစ္စာကိုစိတ်မချလို့ပြောနေတယ်လူကလူပြေပါမသေးသေးဘူးဗိဇက်ကံရဲတော့ကိုထွက်နေတယ်ကြရမလားသူမပြုတ်လို့သူမပြုတ်လို့ဒါကြောင့်ဘုန်းကြီးတွေဓမ္မတွေကိုသုတလေပဲယနေ့နေရင်းနေ့မြတ်သေးနေပြီခန္ဓာငါးပါးကိုခန္ဓာငါးပါးလို့ပဲသတ်မှာမှတ်နာတော့ရှင်နာဒီရှိဥစ္စာဓမ္မတွေကိုလားအော်ဒီရှိဥစ္စာယန္တာတွေကမှတ်နောက်စားဘူးတော့သိမှတ်တော့ပြောရင်ဉာဏ်ပြောပြီးတကယ်တော့မထင်ဘူးအဲ့ဒီဒီပဋ္ဌာန်တာတွေပဲရုပ်တရားတွေပဲဟောပြန်တယ်ရှိတတ်တယ်ပဲလို့ဘုန်းကြီးတွေကဓမ္မတွေကခန္ဓာရဲ့ပေါ်လာလို့ရှိရင်ရုပ်ကလေးကပူတယ်အဲ့ဒါပေါ်လာလို့ရှိရင်အာရုပ်တွေပါတာတွေဒီလိုဆုံးဖြတ်ချက်ဝေဒနာတွေကအင်းကောင်းတာကြိုက်တယ်ဆိုတော့ဝေဒနာလေးဆိုးတာမကြိုက်ဘူးဆိုတော့ဝေဒနာလေးဒါတွေပေါ်လာလို့ရှိရင်လေသုံးဆောင်ဝေလို့အဲ့ဒါဝေဒနာလို့ပဲဝေဒနာကသူ့လို့သူပြောနေတာငါမရောပါဘူးငါသွားမရောနဲ့ဒါဝေဒနာလို့ပဲဒါဝေဒနာခန္ဓာလေးအကြောင်းကရှင်လို့ပေါ်နေတာပဲဒါလည်းမှတ်ကြဆုံးနော်ဒါရေးကြည့်နော်ဒါရေးကြည့်တယ်သူမှတ်ကြဆုံးအဲ့ခန္ဓာငါးပါးလေးကဥဒ္ဒေနုသံလို့ဘာပေါ်ပေါ်ဝေဒနာပေါ်နေဝေဒနာပေါ်တယ်မှနာမလုံးနဲ့နော်။သင်ညာပေါ်ရင်သင်ညာပေါ်ရဲမှတ်ထားတာလေမှတ်တဲ့သင်ညာရင်ငါကငါကဆိုတော့ဟုတ်တယ်။မှတ်ထားတာပဲ။ဒါဆိုသင်ညာကြီးအလုပ်ငါတော့မရောစီ။သင်ညာမှတ်ထားတာဟိပြီးတာပဲ။သင်ညာကြီးကောင်းလာတယ်ဆိုတော့သင်ညာကြီးလို့ဒါငါလုံးမဟုတ်ဘူး။ဒီတိုင်းမှတ်ရမယ်။ဝိညာဉ်ကသိစက်ကလေးရဟိုတိဒီတိဘုံမိတ်ရှင်နဲ့တိဒီမိတ်ရှင်နဲ့တိပြီးကြတယ်ပဲပြောတာအော်ဒါဝိညာဉ်ရေလို့စိတ်ရေလို့ပြောတာဝိညာဉ်နဲ့စိတ်တူတူဝိညာဉ်ရေလို့စိတ်ရေလို့တည်ပါလားဆိုပြီးကြတာသမုံတို့ဥတင်တို့ဥနဲ့တို့ဒါတော့မှတ်ရမယ်နော်ပြောတာတော့ဖြင့်ပြောလို့တော့အပင်ကြပါဘူးခင်မပဲကြတယ်ဆိုတော့လဲမှတ်လို့ပေါ့ပြောလို့တော့အဘယ်မှာကြပါဦးတကယ်ချင်မှကြာရှင်းညာအေးဒေချာမှတ်ပါဒေချာမှတ်ပါဒါဦးတင်တို့တောင်းအောင်တို့ဦးနဲ့တို့ဒါပြောနိုင်ဆုံးပြောရတာနော်အဘယ်ကပြစ်ချင်ပါလဲခင်ဗျာပြစ်ချင်ပေမဲ့လည်းဖွင့်နေတဲ့တရားကိုဖွင့်ပေးတဲ့တရားကိုမပယ်လို့ရှိရင်ဖြင့်အောင်ဆောင်ပြိမ့်နေပါဟမ်ပြိမ့်နေအဲ့ဒါကြောင့်ပွင့်နေတဲ့ဖန့်တဲ့တရားကိုခွန်ကြီးတို့ပယ်ပလိုက်တော့ဘူးအပယ်ကသူကဖန့်ဖန့်ပယ်နေတာကျွတ်တော့သူ့ပယ်လိုက်တဲ့အခါကျတော့ပြိပြီးသားဆိုပြီးသားဖြစ်သွား
ဘောရဥစ္စာဘောပါဘောပြီဒါလည်းနေရာကြပါဘူးအဲ့ဒါရဝေဒနာပဲမဝေဒနာလေးပဲဒီလိုတက်နိုင်လို့ရှင်ဝေဒနာလေးဖြစ်ပြီးပြည့်နေတာပဲကောင်းတာတော့မဟုတ်ဝေဒနာလေးပဲလို့သံပြေချနေတယ်ကောင်းတာဒီလိုပုံပြီးဒီကာလကောင်းလာတာဝေဒနာလေးဖြစ်ပြီးပြည့်နေတာပဲပါကောင်းပါကောင်းတယ်ဥဝံကောင်းလေးပါကောင်းတယ်အဲ့ဒါကဘာကြောင့်ပါကောင်းတုံးဝေဒနာလေးတဲ့ဖြစ်ပြီးပြည့်နေတာပဲဆိုတာလေးကပါကောင်းတုံးမို့မေးတော့ဒီကံမလိုက်တောင်းတော့မလိုက်ဝေဒနာလေးဆိုတာဝေဒနာကိုသာသိသစ္စာကိုမသိပဲဖြင့်ဝေဒနာလေးဖြစ်ပြီးပြနေတာပဲလို့ရှင်းအောင်ဉာဏ်ကသိလိုက်လို့ရှင်းပေါ်စေဉာဏ်ကသိလိုက်လို့ရှင်းသစ္စာပါသိဒုက္ခသစ္စာသွားသိဒါကြောင့်ဝေဒနာပေါ်တော့ဝေဒနာလို့သိဝေဒနာလို့သိတာရှိတာဒိဋ္ဌိတော့ပြုတ်ပါဒိဋ္ဌိကတော့ပြုတ်ပါတယ်တရားဓမ္မတွေသတ်ချပါနော်လက်ကြီးကတော့ပြုတ်ပါလက်ကြီးကတော့ပြုတ်ပါတဲ့ဆိုတော့သစ္စာမသိသေးပဲဖြစ်သစ္စာမသိသေးပဲဖြစ်နေတော့ဝေဒနာလေးဝေဒနာပေါ်လာဝေဒနာဖုံးရှိပါလားဆိုတော့ရှင်သစ္စာသိပါပြီမရှိပါလားလို့ဆိုတော့သစ္စာသိသွားဘောပါရ။ဟောတာဖြင့်ဝေဒနာသိနဲ့ဖြစ်ဖြစ်သိပါချာနာဆုံးလို့သူတင်လို့တောင်းမလို့မေးဖို့လို့လား။မလို့လား။ဝေဒနာသိတာဒီတက္ကာရီဒီဖြုတ်ယုံနာမန်းသိလို့မရှိဘူး။ရှင်းပြပြသွားတာသိတာကဒုက္ခသစ္စာကိုပုံသိလိုက်။ရှင်းပြပြသွားသိတာကဒုက္ခသစ္စာကိုပုံပြီးသိလိုက်တယ်ဆိုတော့သာသေးချာမှတ်ပါရှင်းမလားဟောတာဖြင့်ဝေဒနာသိတာဖြင့်ဖြစ်ဖြစ်သိတာသူချပါလားလို့ဆင်ဥတော်မောင်ရိပ်မိဝေဒနာသိတာကနာမ်သိတာဖြစ်ဖြစ်သိတာကသစ္စာသိခြာနာအဲ့ဒီကတော့ခြာနာတော့မှာဩဒီကဓမ္မလေးဝေဒနာသိမှုနဲ့သစ္စာသိမှုဟာထိုးရံတာချင်း꽈သွားတယ်ဆိုတော့မှားရတာထိုးရံတာချင်းထိုးဆွမ်းတာချင်း꽈သွားတယ်လို့မှားရမှာရှင်းညဘာ꽈သွားပါလဲထိုးရံတာချင်း꽈သွားတယ်ဆိုတော့သိချာမှားရမယ်ကောင်းပြီတဲ့ထိုးရံတာချင်း꽈သွားတယ်ဆိုတဲ့အဓိပ္ပာယ်သိတော့သစ္စာသိမှာလမ်းဆုံးနော်ဝေဒနာသိတော့လမ်းမဆုံးဘူးဝေဒနာသိတော့အဘယ်ကနေပြိမရှိသစ္စာသိတော့နိဗ္ဗာန်ရောက်ပြီကြောက်ဦးလားအဲ့ဒါကြောင့်ဒီလာဘိဘုန်းကြီးတို့တရားဓမ္မတွေညီမလေးကြီးညိုလေးစားလို့ကိုရေးလေကိုတိပိတ္တကာလကျိုးစားကြံစားပါဆိုတော့ဆရာဘုန်းကြီးကလေးလေးစားစားနဲ့တိုက်တွန်းနေနော်ဝေဒနာသိတာနဲ့ဖြစ်ပျက်သိတာဘယ်ကပုံထူးခြားအဲဝေဒနာသိတာကနာမ်ကိုသိသောကြောင့်ဘယ်တခါတော့သိဖြစ်တဲ့သိတာကသစ္စာသိသောကြောင့်နိဗ္ဗာန်ကြောင့်ရောက်ကွာဘူးကွာတယ်တဲ့ဒါကြသိတယ်သိတယ်လုပ်နေတာနဲ့ဖြစ်တဲ့ကိုရှုနေတာနဲ့ဥပ္ပမောင်မချမ်းဘူးဘယ်တော့ကိုယုံနေရှိတယ်ကွာဒါကနိဗ္ဗာန်ရောက်ဘယ်ကပိတ္တကတရားနိဗ္ဗာန်ရောက်တဲ့တရားဘယ်ကပိတ္တကမုန်ချစ်စိတ်ကမှလည်းဒိဋ္ဌိတို့လိုရောက်ပါနိဗ္ဗာန်ကဘာနာသစ္စာပြီးတဲ့နိဗ္ဗာန်ရောက်မချမ်းသာဘူးလားအေးဒါကြီးသေးသေးချာချာမှတ်တော်မှာဩတော်တော်ရေးကြည့်ပါလားဆိုတော့ပေါ်လာပြီအဲဒါဖြင့်အလုံးစုံဓမ္မတွေဝေဟာကျုပ်ကိုရေးကြည့်တယ်လို့ပြောဆောင်တင်ပါတယ်။နာရှင်းမလား။နာခန္ဓာပေါ်၌ဘာဆိုရလဲ။နာဆိုရတယ်။ဒါကပစ္စည်းတွေပေါ်၌။နာပါဘူး။နာဥစ္စာလို့ဆိုရတယ်။အဲ့ဒါအပြောရုံမဆိုလို့တကယ်ဝမ်းနဲ့လိုက်လိုက်လည်းပဲဆွဲတာကိုဆိုပါသေးတယ်။ဟောကြ။ဟောပါဘူး။ဒါမေးတာဖြင့်
ချုပ်နေနေပြီးပြောကြမှာဆိုတော့ဝေဒနာပေါ်ရင်ဝေဒနာသိရင်ငါဖြစ်တယ်ဝေဒနာဖြစ်ပြမြင်လို့ရှိရင်ဖြင့်အင်းသစ္စာသိသစ္စာသိနဲ့နာမ်သိกว่าဆန္ဒဟုတ်လားဆန္ဒသစ္စာသိနဲ့နာမ်သိဟောဝေဒနာဝေဒနာလို့သိတာနာမ်သိရှင်းလားသစ္စာသိတာမဟုတ်သေးပါဘူးသစ္စာသိတာမဟုတ်သေးပါဘူးသိပြီပြတ်တာလေးကိုသိတဲ့အတိကမှသာရှင်သစ္စာသိဆိုတာရောက်ပါလေ။ဒါကြောင့်ဘိန်းတဲ့ဓမ္မတွေမှာအသက်တွေကလည်းကြီးပြည်မနေ့ကလည်းယနေ့ကြီးလို့ဒီကနေ့တွေကလည်းဖြစ်လာကြတော့ဒါရင်းတစ်ခုချင်းယနေ့မင်းသာရှိတဲ့နေ့မင်းတို့အမင်္ဂလာတွေဖြုတ်မှာပေါ့အာမအဘယ်ချက်တဲ့တရားဥဒ္ဒမမင်္ဂလာဆိုတာအမှန်လားဆိုတာအမှန်ပါဘယ်အမှန်လားချုပ်ရမှာပေါ့ဒီနေ့အမှန်လားချုပ်တဲ့နေ့မင်္ဂလာနဲ့အမှန်လားဟုတ်ဖြစ်မင်္ဂလာတရားနဲ့အမှန်လားတရားတွေကိုချုပ်တဲ့နေ့ချက်တဲ့နေ့ဆုံးဖြတ်ရချတာနေရင်းနဲ့မြတ်လို့မှတ်ပါနေရင်းနဲ့မြတ်လို့မှတ်ပါဆိုတော့ခုဩစိတ်ပြေရင်စိတ်ပေါ်လာတယ်စိတ်ကိုစိတ်ပေါ်ရင်ပေါ်ရင်သိနေရင်အဲဒါတက်ခါလေးပြီးတော့ပြတ်စိတ်ဖြစ်တဲ့မြင်လိုက်တဲ့ခါကျတော့သစ္စာပြီးတော့ကြောင့်တကယ်ဓမ္မကိုဒိဋ္ဌိနဲ့မကဘူးတဏှာတွေပါကုန်ပြတ်ကွာချဘူးကွာချတယ်ဆိုတော့လေးသက်စွာနဲ့နည်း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 နဲ့ဟောဆောင်သေးချမှတ်ကွာဒါနဲ့ဒီနေ့တရားနှလုံးနဲ့ဟောနေပါလားဆရာဘုန်းကြီးကဒုက္ခနာပဲ့ရေတော်မြစ်ကငံငေါ့စားတယ်ငံငေါ့စားဆိုရက်ခြင်းမှုစွမ်းမှုပဲအဲ့ဒီခြင်းမှုစွမ်းမှုကိုဖြုတ်ခဲ့ပြောနေတဲ့နေ့ပဲအပြောဖြုတ်ရမှာလားဆရာအပြောစင်ပြောချက်တောင်စကားမရှိဘူးအပြောမဖြုတ်ရဘူးအခြင်းကိုဖြုတ်ရှင်းလားအပြောဖြုတ်လိုက်လို့ရှင်စကားတောင်ပြောချက်မရှိတော့ရှိပါမရှိတော့ဘူးလေကျွန်တော်ဆိုရဲငါပဲကျွန်မဆိုရဲငါပဲဟုတ်ဘူးလားအခုရှိတယ်ဟာကျွန်တော်ဝယ်ထားတာပါဆိုတော့လေတော်ငါ့ဥစ္စာတွေပဲဝယ်ထားလို့ဝယ်ထားလို့ပြောတာမှုသားလည်းမဖြစ်ပါဘူးဒါတော့ငါကတကယ်ပိုင်တယ်လို့မြင်တယ်ဒါဖြင့်ရုပ်တရားတွေရုပ်တရားဆိုတော့ဖောက်ပြန်တယ်ပြည့်စည်တယ်ဟုတ်တယ်အဲ့ဒါငါ့ဥစ္စာဟုတ်ကဲ့ဟုတ်ပါဘူးအဲ့ဒီလိုနဲ့ညာကကြည့်ထားလို့ရှင်းဖြင့်တကယ်ရည်ရှိပြုတ်၎င်းရဲ့တရားရှင်နာတရားတွေပေါ်တိုင်းပေါ်တိုင်းဘုန်းကြီးတွေကဓမ္မတွေကငင်းဒီတရားတွေကိုညာအောင်တယ်ပဲညာကရှိကညာကရှိပြီခန္ဓာကအောက်ကနေပြီညာကအချက်ကခန္ဓာကအောက်ကနေကျဲချက်ချက်နေမရှိဘူးမရှိဘူးချက်ကလေးပေါ်လည်းမရှိဘူးဝေဒနာပေါ်လည်းမရှိဘူးဒီလိုမရှိဘူးမရှိဘူးလို့ညာနဲ့မှမြင်လိုက်တဲ့အခါကျချင်းမောဒုက္ခရောက်သွားတယ်ဆိုတော့သစ္စာသိသွားတော့သူကလည်းဆက်ကျန်နိုင်ပါပေါ့ကြောင့်အဘယ်ကားလဲပြေရမတော့နိဗ္ဗာန်ဒုက္ခကလည်းကင်းခြင်းနဲ့နိဗ္ဗာန်သူကနိုင်ညာအတိကနိဗ္ဗာန်ဆောင်းသွားတော့ချောင်းဓမ္မတွေဖြစ်တဲ့တိကပုံပန်းဝေနာဝေနာလို့သိတာချက်ဝေနာဖြစ်တဲ့ကိုသိတာဒါကောင်းစိတ်ကိုစိတ်ပေါ်တိုင်းသိတာတဲ့စိတ်ဖြစ်တဲ့ကိုသိတာပုံကောင်းဒါကြောင့်ဝေဒနာတို့ဖြစ်တဲ့ကိုသိလိုက်ရင်စိတ်လည်းတည်ပြီးသားဖြစ်သွားပါလေဝေဒနာကနေဖြစ်တဲ့ကိုသိလိုက်လို့ရှင်ဝေဒနာလည်းတည်ပြီးသားရုပ်လည်းတည်ပြီးသားဆိုတဲ့အတိတ်ပဲဦးနဲ့ပေါ်လာပေါ်ပြီးတောင်းနေတာကဂိုင်းဒီတိတ်ပဲကိုရှင်းပြကြလားဟုတ်သူလေးတခုဘုရားရှင်ခရဏကြီးခန္ဓာဘကတန်ရောက်ပါလိမ့်ခြေရဝတ်မှာရှင်ံခေမကဆိုတဲ့အနာဂံယံအနာဂံကိုတော်ကပုထုရှင်60ဆုံးယံသူတရားဟောပုထုရှင်60တော်ယံသူအနာဂံကိုတော်ကတရားဟောတက္ကရရှိပြုတ်ပြုတ်ပုံကိုလည်းဟောနောက်သနာတိသနာမနာပြုတ်ပုံကိုလည်းဟောနောက်ယံသာဖြစ်ပြီးတောင်သူဟောဟောရင်မတတ်နဲ့သူကလည်းအနာဂံဖြစ်နေဟောရင်ဘုဘောသူလည်းကြည့်ပြီးဒီကလာဟောရင်ကိုယ်ခန္ဓာရှိဟော
ဘုရားကကိုရော်လေးကနားတဲ့ပုဂ္ဂိုလ်လေးကကိုယ်ခန္ဓာကြည့်ပြီးနာကြတော့ဥဒ္ဓေနုတော့မှာတရားဘွယ်လည်းပြီးအလုံးနဲ့နာကြတယ်ဘုရားပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်ကညာနေဖြစ်ညာနေဘုရားရှင်60ကလည်းညာနေဖြစ်ဒါဖြင့်ဘယ်ဓမ္မလို့ဘယ်ဘုန်းကြီးကလည်းဟောရင်ပဲခန္ဓာညာရောက်ပြောနေတယ်ဘယ်ဓမ္မတွေခန္ဓာညာရောက်နာပါဆိုတာကိုလည်းဒီဝိသုကသူတမ်းမှာတက်တယ်ခိုင်းအဲ့တော့မမေ့အောင်မနာပါနဲ့နော်ဘွားမေ့အောင်မနာပါဘောကြမမေ့အောင်မနာပါခဏိဓာတ်တက်ခြေစင်းများတဲ့ဘွားမေ့အောင်နာတာကြည့်လိုက်မြင်လိုက်လို့ရှိရင်ဘွားပြီးသားဖြစ်မှန်ပါဒါကြောင့်မမေ့အောင်နာတာလဲကောင်းတာပဲတို့တော့သူ့ရဲ့ကောင်းကအမြင်ကိုကြည့်ပြီးဘွားမေ့အောင်နာတာကဘုံဆောင်ဝေးပိုကောင်းနော်ဘုရားတော့ရှင်းရတယ်ရှင်းပါအေးဒါကြောင့်ကျေစက်ကြပါကျေစက်ကြပါဆိုတော့တိုက်တွန်းရဂောသံဘီဒီပါဝတ္ထုထုတ်ပါဘူးဂောသံဘီဒီပါယန်းကြီး60ရှိတယ်ယန်းကြီးကြီးပဲ60ရှိတယ်ရှင်ခေမကဆိုတဲ့အနာဂံပုဂ္ဂိုလ်ကတကာဟုတ်လောက်မှာသူကဒီကောသမပြည်နဲ့တကာဟုတ်လောက်ပွာတဲ့နေရာမှာသွားပြီးရေတော်ကြီးထဲမှာကြောင်းလေးဆောက်တယ်ဓမ္မလေးဆောက်တယ်ဒီကောတော့ကနာဂံပုဂ္ဂိုလ်ကအဲ့ဒီသွားပြီးတရားထုတ်အဲ့ဒါခဏရိုင်းချက်ဆက်နေတာကောသမပြည်သူကကောသမပြည်နဲ့တကာဟုတ်လောက်ပွာတဲ့နေရာမှာဘောဓမီကြီးနဲ့တကားဟုတ်လို့ကြွားတဲ့နေရာမှာဒီတော့ကျောင်းလေးမှာကျောင်းဆောက်ပြီးတော့အနာဂံရှင်ခေမကကနေပါတယ်လို့ဒကာဓမ္မတွေမှတ်ထားရမယ်နော်ဒါဝတ္ထုမှတ်အဲ့ဒါရဟန်းချက်ဆက်ကလည်းအစမညာမညာဘုံညာတွေကိုလိုချင်ကြတရားကောင်းမှလည်းမညာဘုံညာကဆိုင်မှာဖြစ်တယ်အဲ့ဒါတို့လိုက်ပြီးချက်ဆိုရှင်ခေမကဟိတရားဝတ်သိကောင်းတယ်ချင်းမြောင်ပြောတတ်တယ်ဒါကြောင့်ချင်းမြောင်ပြောတတ်မမှန်ပညာဆိုင်စာလျှောက်ရလို့မမှန်ပညာမဆိုင်ဘူးနားတဲ့ပုဂ္ဂိုလ်စာလျှောက်ပြီးရတဲ့ပုဂ္ဂိုလ်စာလျှောက်ပြီးပြောတဲ့ပုဂ္ဂိုလ်ဟာသူစာလျှောက်ပြောတာရလို့ပြောတဲ့ဥစ္စာအဲ့ဒါဦးကျန်တို့တမန်တော်အတည်ပြုနေခန္ဓာကိုရောက်အောင်ပြောပြီးခန္ဓာတိုင်းယောဂီပုဂ္ဂိုလ်ကလည်းချင်းအောင်ပြောနိုင်မှာတရားကောင်းဆိုတာမှတ်ရမယ်နော်။ဒါနဲ့ရဟင်းလျှောက်ဆက်ကတရားနာတရားကောင်းလျှောက်ဆက်မှပဲဆိုတော့ရှင်ခေမကတကားဝဲလို့ရှိရင်ဇီရောကြောင့်မှရှိတယ်ဆိုတော့သူတို့သုံးသန်းတော့ဂရင်းရ။ဂရင်းရတယ်နဲ့သူတို့ထဲကရဟင်းဖြစ်တဲ့ဓာတကဆိုတဲ့ရဟင်းဆိုလိုက်ရှင်းဓာတကမင်းသွားဆန်းกว่าရဟင်းလျှောက်ဆက်ကမှားလိုက်ကျန်ကနေကောင်းနေမကောင်းမေးခဲ့ကွာဒီပြီတစ်ခေါက်ထွက်လိုက်တကားလိုက်တော့သွားတာပဲတကားဟုတ်လို့ရှိတဲ့ခင်ရောက်သွားသွားလိုက်တဲ့အခါကျတော့ရှင်ဘုရားရန်ကြီး60ကမေးခန့်လိုက်ပါတယ်ဗျာရှင်ဘုရားဒီကျမ်းမှာပါလားရှင်ဘုရားဒီကျမ်းမှာပါလားငါရှင်ငါမကျမ်းမှာဘူးငါဝေနာရှိတာတိုးနေတယ်နောက်ကမဆုတ်ဘူးကွာအဲ့ဒါဘယ်ငါပြောလိုက်တယ်ငါကောင်းမှာပဲလို့ဖြစ်နေတယ်သာမဘယ်လိုဖြစ်နေလဲအာယမလာတွေဘယ်လိုဖြစ်နေလဲဆရာတွေရှင်းတွင်းတော့ပြောလိုက်ပြောလိုက်တဲ့ပုပ္ပကောကံသူပြောတယ်လေမှတ်တယ်ရန်ချက်စီစပြန်းပါရန်တော်ရရှင်ခင်မာလဲကောသမီးပြီးရောက်ပါလေရန်ချက်စီအဲဒီရောက်တဲ့အချိန်မှာရန်ကြီးကဟဲ့ခင်မကဘယ်တော့ကြီးကျမ်းမာရလဲချမ်းသာလဲရှင်ကျမ်းမကျမ်းမာမချမ်းသာဘူးဖျက်ရှင်ခင်ကဝေနာတွေရှိတာတိုးနေတယ်ဖျက်နောက်မဆုတ်ဘူးအဲ့လိုပြောတော့ကောင်းနေလဲကြိုက်တဲ့ကွာခါးနေလဲနားလဲအားနေလဲချိတဲ့ဒီလိုပြောလိုက်တော့ဘောကွာမှန်တစ်ခေါက်သွားပါဦးညာချက်စခန္ဓာကိုယ်ကိုငါငါဥစ္စာလိုများစွဲနေလို့တပတ်နာတာလားမေးပြီးညာချက်စခန္ဓာကိုယ်ငါငါဥစ္စာလိုစွဲနေသလားလို့ဆိုတော့ဒါကသွားမေးကြည့်စမ်းဟဲ့ဒုတိယခေါက်သွားလိုက်
သူကမနှစ်ခေါက်ရှိတာမှန်ပါဘုရားကလူမမေးတစ်ခေါက်အခုတော့ဖြင့်ခန္ဓာကိုယ်ငါနောက်ဆိုဆွဲသေးသလားဆိုရင်အမေးတစ်ခေါက်ကြီးရလာတဲ့ပါဠိတော်ခန္ဓာပြောတဲ့စကားတွေကြီးလာသူနဲ့ချင်းနောက်ကဓမ္မတွေကြားရဒီကြားကြားတဲ့ဒီစာရေးကြည့်တဲ့မှတ်တာပေါ့ဒါနဲ့ဒါတကကကသူတင်ရေးပြရပြန်တယ်တကအုပ်ရှိတယ်ကိုနော်ဒါနဲ့ရှင်ခင်ကလည်းသွားတွေ့ဒီလိုကြောင့်ကိုတော့ဟမ်မင်းလာပြန်မလားကွာလာပြန်ချာပါတော့ကွာအရင်ကျက်ကရှင်ပြခန္ဓာငါးပါးကိုငါခန္ဓာငါးပါးကသွားတော့သိရှိတယ်ငါဥစ္စာလိုများရှင်ပြဆွဲသေးသလားလို့အမေးခိုင်းပါတယ်ခင်ဗျာဆရာလမ်းမောင်ကစဉ်းစားလိုက်ငါကအနာဂတ်ကြီးပဲဒိဋ္ဌိကပြုပြီးသားဖြစ်နေတယ်သူကဖြေလိုက်ဒါကအဲရိုင်း60သွားပြီးဒီကလာရိုင်း60သွားပြီးဒီကလာပြောကြည့်ကဆွေးကြည့်ပါငါနောက်စာမရှိပါဘူးပြောလိုက်ကဲငါနောက်စာတော့90တန်းမှာမရှိပါဘူးအပြောတာရှိပါတယ်အထင်မရှိတော့ပါဘူးသူကအနာဂံကိုကြာသောတာပန်တရားကအနာဂံဆိုသုံးမျိုးရောက်နေပြီမှန်ပါရှင်းကြပါလားရှင်းပါပြီငါနောက်စာမရှိဘူးကွာပြောလိုက်ပါလို့ဆိုတော့ဒါတကပြန်ပြည့်ရဲ့ဒါနဲ့ရိုင်း60ရှိသောတာမီပြီရောက်ပါတယ်ရောက်တဲ့အခါကျတော့ဟေးသုံးမျိုးပြောလိုက်တော့ကွာသူမေးတယ်မေးဘူးဒိဋ္ဌာရောက်ရောက်ချင်းမေးပါတရားရှင်ခင်ဗျာငါငါဥစ္စာတို့ခန္ဓာငါးပါးငါအတင်းဒီပြင်ဘိက္ခာတွေကိုငါဥစ္စာလည်းငါစွဲတာရှိသေးသလားလို့မေးလိုက်တဲ့အခါငါငါဥစ္စာတော့မရှိပါဘူးကွာလို့ခြေလိုက်ဒါနဲ့ယန္တိတွေကသူတို့ခန္ဓာကိုသူတို့ကြံပြီးဥတင်တို့သမ္မောတို့ဥနဲ့တို့စဉ်းစားလိုက်ဒီကအဖြေကိုယူပြီးဟောခန္ဓာကိုယ်ထဲမှာငါငေါ့စာမရှိဘူးတဲ့ဝေနာလေးတွေရှိစိတ်လေးတွေရှိသူဟောတာပဲစိတ်ပြီးပြတ်သွားတာပဲဘယ်ငါငေါ့စာဟောရမလဲဒုက္ခတစ္ဆာတွေရှိနေတာပဲဆိုတော့ဟောငါငေါ့စာမရှိဘူးတရားဟောလိုက်တာနဲ့ပဲဒီကရိုင်းဖြတ်ဆွဲတဲ့ခန္ဓာကိုယ်ညာလှည့်ပြီးတော့စိတ်ကလေးတွေစိတ်ကြိုက်တဲ့ပုဂ္ဂိုလ်စိတ်ညာနေပြီးစိတ်ကလေးဖြစ်တဲ့ကျဟုတ်တာပဲငါငေါ့စာမဟုတ်ဘူးဝေနာကြိုက်တဲ့ပုဂ္ဂိုလ်လည်းဝေဒနာရှိပြီကလားငါငေါ့ဆံမဟုတ်ပါလားဆိုပြီးရှုတော့တော့မယ်သူတို့လည်းဖြစ်တဲ့မြင်ဖြစ်တဲ့မုန်းပြီဖြစ်တဲ့ဆိုသူတို့သတ်တာဗန်ကြည့်ကြတယ်ဟုတ်ဟောလိုက်တာကတော့တော်တော်ရဟောလိုက်နော်တခြားကနာရတာနဲ့ပုံဆောင်ဝေးသတ်တာဗန်ကြည့်ကုန်အဲ့ဒါကြောင့်ဘုန်းကြီးကဓမ္မတွေကိုလည်းလေးစားစွာနဲ့သတိပေးတယ်တရားနာတဲ့ဘုန်းကြီးကငါငေါ့ဆံဖြုတ်ကြဆိုတော့ခဏတော့လည်းခန္ဓာကိုယ်ကြိတ်တော့ရတာလေးတွေနာတာလေးတွေမင်းစိတ်ကလေးတွေမင်းမျိုးပေါ်လာတဲ့ခါမပြောက်တော့ဖုတ်တာပဲဆရာဘုန်းကြီးဟောတယ်ငါငေါ့စာမဟုတ်ဘူးတဲ့ဒီလိုလေးသိသိနာရမှန်ပါနာရနာစင်းမတ္တဆောင်းရမယ်ဆိုတော့ဗျာမှန်ပါပါရကနာစင်းမတ္တပေါ်မြဲရမယ်လို့ဆိုလိုက်ပါတယ်နာစင်းမတ္တပေါ်မြဲလိုက်တဲ့ခါကျတော့ကြည်စမ်းဟုတ်ကဲ့တချင်ကံဟောရနဲ့တောင်ဒီမှာတတ္တဗံတိကုပ္ပယ60တရုပ်ဘုရားကနာနီမကောင်းဘူးလားတော့မင်းကလည်းဖြစ်ပါအဲ့ဒါကသူတို့ကတော့နားနဲ့တယ်နားတယ်ညာနဲ့မနာလို့ဆိုတဲ့အဓိပ္ပာယ်ရှင်းမှာနားနဲ့ဖမ်းရတယ်ပညာနဲ့နားသူတို့ကတော့ပညာနဲ့မှတ်ပြီးပညာနဲ့ခန္ဓာဆက်တယ်ပေါ်ကြပညာနဲ့မှတ်ပြီးတော့ပညာနဲ့ပါတယ်ခန္ဓာဆက်လိုက်တယ်တွဲခုဒါတကနှစ်ခေါက်ပြန်ရတဲ့ရိုင်း60တော်တော်ဗန်တီဗီဆိုတဲ့အသေးပဲဒီရှင်းတော့ပြီနော်ဒါနဲ့ရိုင်း60ကသူကဒီလိုနာကျင်တာကိုဗျာဘုရားဒီလိုနာကျင်ဘုဒ္ဓဒါတကကိုလည်းမပင့်ဘူးမမာဘူးဆိုတော့စောစောသိဒါကြောင့်ဒါတကကိုလည်းသူပင့်ပြီးမနာကျင်အာနာဒီလိုမေးကမြန်ကန်နဲ့ပြီးဒါကသူတို့ကသွားနာမယ်ဆိုတော့တော်ကြောင်တပန်းနေကြောင်းတယ်မရေချမ်းရှိဘူး။ဒါနဲ့သူတို့ကလည်းမသွားဘူး။ဒါတကကိုအစေခံလို့ဒီတကကသတိပြန်ကြည့်လို့ဒီတကကတရားနာ။ဟုတ်ပါ့မလား။သူတို့ကြံသူတို့ကြံပေါ့ဗျာ။ဉာဏ်60ကြံ။ကြားရတာလည်းမရမှာလည်းလူမှားဖြစ်နေတယ်။
ခင်မကပင်ရနော်ကြွားခဲ့ပါလို့ပင်ရမှာလဲလူမဖြစ်နေလို့ကိုယ်ကသွားနာရမှာလဲလူမတွေမို့သွားနာရမှာလဲသူကြောင့်မကျင်းနေတယ်ဒီ60ကျောင်းဆိုတော့ဆက်ပါမယ်မှန်ပါဘူးအဲ့ဒီလိုဖြစ်နေလို့ဇာတကကိုသွားကြည့်ပြန်လှည့်နဲ့တရားဟောခိုင်းနေတယ်လို့မှတ်ရမယ်သုံးဆောင်ဝေရိတ်နေဒါနဲ့ဇာတကတစ်ခေါက်သွားအောင်ခိုင်းနေသုံးလို့ရှိတော့ပါနော်ဟောက်သွားအောင်နဲ့ဘယ်လိုပုံဘယ်လိုမင်းတော့သွားမှာတော့ခင်ဗျာအိုးနင့်ခင်ကသွားမယ်ကြီးกว่าငါငါဥစ္စာလို့မရှိတော့ပါဘူးလို့သူပြောလိုက်တယ်ခင်ဗျာတို့ကြားပြီကြားလိုက်တော့မတို့တော့ကြောင့်ညက်သွားပြီသူတော်တော်ပြီပေါ့ညာဒါငါငါဥစ္စာပြုတ်နေချင်ရဲ့ရှင်ဖျားရဟန္တာဖြစ်ပလာလို့မင်းတစ်ခေါက်သွားမေးရဟန္တာတွေကတိုင်း60ကထွက်လိုက်တယ်နဲ့ဒကာဓမ္မတို့ဘယ်နှခေါက်ရှိသွားဘယ်နှခေါက်ရှိသွားပြီတဲ့ဒါနဲ့ဒါတကကဒကာတို့ဖြီးကိုဥတ္တမောင်ပြေးရတယ်နော်တို့လူငယ်ချင်းလူငယ်ဖြစ်ပြီဒကာကနေတော့ပြေးရပြန်တယ်တဲ့ပြေးရတော့ဟောရှင်ခင်ဗျာမင်းဘာလားပြန်မလားကွာရှင်ပြလားပြန်ပြီးဖြတ်ရင်းချက်စကလွတ်ပြန်တယ်မင်းနဲ့ခိုင်းလိုက်တုံးကွာဘယ်နဲ့မေးခိုင်းကြရှင်ပြကိုငါငေါ့စာရှင်ပြကပြုတ်ပြီလို့ပြောလိုက်တယ်မရှိဘူးလို့ပြောလိုက်တော့ရှင်ပြရမ်းတာဖြစ်ပလားလို့သူတို့ကမေးခိုင်းပါရမ်းတာဖြစ်ပလားလို့မေးခိုင်းပါလေကွာရန်နာတော့မဖြစ်သေးဘူးခင်ဗျ။ရင်းနေလား။ရန်နာဖြစ်ပလာမယ်သူပဲတောင်းခံနော်။ရန်နာဖြစ်သေးဘူးဆိုတော့သောတာပန်ဒီသေးတော့။ငါငါဥစ္စာပြင်သောတာပန်ဒီဘယ်ရကပိတ်တာပဲရှိသေးတယ်။ပေါ်ကြပါ။သောတာပန်ဒီပြီဘယ်ရကပိတ်တာပဲရှိသေးတယ်နော်။ငါငါဥစ္စာတုတ်တဲ့တကောပဲပြီးကြ။ဒီတော့ကြာဒီနေ့တရားဆဆခြင်းငါငါဥစ္စာတမန်တော်တင်တော့ဦးနဲ့တို့ပြောအောင်လုပ်ပါလို့ဆိုရစရာမိများတော့ရေးကြည့်လို့တိုက်တွန်းတာလဲဆိုတော့ပြောဖို့မလိုတော့ဘူးအလွန်ရေးကြည့်လို့ဥဒ္ဓမတိုက်တွန်းတယ်မဆိုရဘူးလားငါငါဥစ္စာတော့ပြုတ်ပါတော့တို့တော့ငါရမ်းတာမဟုတ်ဘူးတို့တော့လည်းကွာတဲ့ခန္ဓာငါးပါးငါလူလို့တော့ခြင်းတော့ခြင်းနေသေးတာပဲကွာနာငေါ့စားတော့ပြုတ်တော့ပြုတ်တယ်ဒါကငါလိုလိုအချိန်လေးတော့ကြံနေသေးတယ်ချင်းနေအဲ့ဒါလေနဗ္ဗတရားဓမ္မတွေကအရှိဘိန်းတရားဓမ္မတွေကရောမာနနာလေးကြံနေတယ်လို့သူပြောတယ်ဒိဋ္ဌိနာမရှိဘူးမာနနာလေးခန္ဓာငါးပါးကငါလိုလိုချင်းတဲ့အချိန်လေးတော့ရှိသေးတယ်ကွာဒါလေးတော့သူအညံလိုက်တတ်တယ်ရန်တာလည်းမဟုတ်ဘူးခန္ဓာငါးပါးငါလိုလိုထင်တဲ့ထင်လေးတော့ရှိသေးတယ်ဘာရှက်ဖြစ်ဆိုတော့ဒါကပြားပြန်တော့ပြင်းပြဉာဏ်လေးချက်ဆက်ဘာရှက်ပြီးတော့ပြန်ငဲ့ကြတဏ္ဍာဖြေလိုက်တုံးกว่าသူကငါငါဥစ္စာတော့ပြုတ်တယ်ရန်တာတော့မဟုတ်ဘူးလို့ပြောလိုက်သူကနာခံရှိသေးတာဆိုတော့ခန္ဓာငါးပါးကိုငါလိုလိုကျန်တာရှိသေးတယ်ဒါကြောင့်နတ်ဘိတ်ငတ်တယ်ငန်းဆိုတာလေးတွေတော့သုံးဆွဲနေကြသေးတာပေါ့နော်နတ်ဘိတ်ငတ်တယ်ငန်းဆိုတာလေးတော့တမောရဟန္တာဆိုသုံးတာပဲမှန်ပါဘာကိစ္စရှိတုံးဒီသုံးကဘာကိစ္စရှိတုံးအရှင်ပြုတ်ဖို့တာရေးကြည့်တယ်ဆိုတာပေါ်ကြမှန်ပါဘူးပေါ်ပြီလေဒါကြောင့်ခဏကဆရာထဲမှာပဲအနန္တကျိုးစီးပွားလို့ရှိတော့ဒီဃာဓမ္မကြီးပြောခဲ့ပါတယ်ဟေ့ငါငါဥစ္စာတော့ပြောအောင်လုပ်ကြ ਈ အပြောတော့ခိစ္စမရှိဘူးခေဆိုတော့ငိုရဲကငိုရဘူးကြတဲ့ဒီပေးခဲ့တယ်ဆိုတော့ရှင်းတော့ပါနော်ဒါနဲ့ရင်း60ချီပြန်ရောက်တော့ဘယ်နဲ့ပြောလိုက်တော့ငါငါဥစ္စာတော့မထင်တော့ပါဘူးတော့သူများနာလည်းမဟုတ်ဘူးငါလိုလိုအယောင်လေးတော့ထင်သေးကွာခဏငါကတော့ငါလိုလိုထင်နေတော့ရှင်ငါဖြစ်တယ်လို့လို့နေတော့ကြံနေသေးတယ်ကွာ
ဆိုတော့မာနငါကြံတယ်ပြောလိုက်ရှင်းမလားရှင်းပါတယ်မာနပါတယ်ငါလိုလိုရှင်းမလို့ကြံသေးတယ်ကွာဒိဋ္ဌိငါပြုတ်တယ်ဥသမောမာနငါမပြုတ်ဘူးမာနဒိဋ္ဌိနဲ့ငါကတော့ပြုတ်ပြီတဲ့မာနငါဆိုတော့ငါပါတယ်လို့တော့ဆိုရဲဒါဒီမာနငါတရမမှတ်လို့လားဆိုတော့မျိုးကမာနငါနာခိုးရရမှမှတ်လို့လဲတိုင်းနေတာနဲ့ရှင်နဲ့သိနေနေတာဆိုတာကမာနငါအဲဒိဋ္ဌိငါတော့ငါဥစ္စာတော့မဟုတ်မှန်းတော့သိရဆိုတော့ဒါလေးဆွဲပြီးပြီမာနလေးရှိတယ်မာနငါလေးကြံသေးတယ်လို့ဆုံးဖြတ်ချက်ချပါပေါ်ကြပါလားဟေးဘာပုံဆောင်လို့ဘာငါကြံနေဒိဋ္ဌိငါတော့ပြုတ်သွားပြီဒါနဲ့ဉာဏ်ချက်ဆက်ကဩဒီဒိဋ္ဌိတော့ပြုတ်ပြီလို့ပြောတယ်မာနငါကြံသေးတယ်လို့ပြောတယ်ဇုတိတ္တကာလသူတို့ခန္ဓာကိုယ်ပဲဒါကြတော့မာနပြုတ်မာနဒိဋ္ဌိငါပြုတ်ခွင့်မှာမာနငါကြံသေးတယ်ကိုဆိုတော့သူတို့ပြီပြီရှုတာရှုတော့သရဝံသရကံတော့ပြီးပြီတော့ဗျာပြီးပြီကာလနတ်တရားတို့နာရဇာတကထုတ်တယ်ဇာတကထုတ်တယ်ဘောင်းကွာဇာတကသင်ကဘယ်ဘုရားယူသွားမှာတော့ဗျာโอ้ดาอยู่ตัวกว่าที่พุทธะนี่ใช่มั้ยอ่ะยกกูงาโลโลฉันน่ะล่ะยกมาตัวกูงาโลโลฉันน่ะล่ะเวทนากูงาฉันน่ะล่ะเวทนามาตะบาระเตียกูงาโลโลฉันน่ะล่ะเอ้อน่ะเมอนังวาสุนที่ได้มั้ยใช่มั้ยใช่มั้ยเวทนากูงาฉันน่ะล่ะเวทนามาตะบาระเตียกูงาโลโลฉันน่ะล่ะเอ้อน่ะมันก็เมจิกว่าสรุปกูจังตั้วจังမနက်ကောက်ရှိတယ်။မနက်ကောက်ရှိတယ်။လက်ကရှိသွားပြီ။လက်ကတော့ပြည်ပြနာပေါက်တယ်ဟမ်။အဲဒီတော့သွားလိုက်တော့ဟာဒါကဒီတော့ကြောင့်ခင်မအရှင်ခင်မကအနာကန်ရှင်ခင်မကကြီးရောက်ပြန်တယ်။မလားဗျာမလားကွာလားပြန်ကြတယ်ရှင်းချက်တွေကမေ့ကနေတယ်ဗျာ။ဟာပဲလေမေ့တော့ရှင်ကရမ်းမှာမဟုတ်ဘူးဆိုတော့လည်းသူတို့ကျင်တတ်ပါတယ်ဆိုတော့ငါလည်းလိုထင်တာလေးရှိသေးတယ်ဆိုတာလေးဟာသူတို့မရှင်းမဖြစ်နေတယ်ဆိုတော့ဒီလိုမဲ့ရုပ်ကငါလိုလိုထင်တာလားရုပ်မှတပါးငါလိုလိုထင်တာလားဝေဒနာကငါလိုလိုထင်တာလားဝေဒနာနဲ့တပါးငါလိုလိုထင်တာလားလက်ဆွေးကြသူအတူပဲစိတ်ကငါထင်တာလားသိင်္ဂါတပါးကိုငါလိုလိုထင်တာလားလို့ဆိုရဲခဏငါးပါးဒီလိုမေးလိုက်ပါတယ်ခင်ဗျာ။ဘာမင်းတွားရပြန်လေတော့ရှိနေပြီ။တွားပြန်လေတော့မင်းပြန်မလာပြီ။ကဲကွာငါတောင်းမွေးတယ်ယူခဲ့။ငါတောင်းမွေးထောက်ပြီမင်းလည်းဒီသွားပြီ။ကိုယ်ရင်သွားဖြေမယ်။သူတမ။ကိုယ်ရင်သွားဖြေမယ်ဆိုပြီးကြတာတောင်းမွေးထောက်ပြီလို့သွားကြတာပေါ့ဗျာ။သွားကြတော့တကားဦးဖြီးရင်ချက်ဆက်ရှိတဲ့ရောက်ဟဲ့လေရင်ချက်ဆက်ဒီတိုင်းပြေးတာငါကတက္ကရာပြုတ်တယ်ဆိုတော့တို့ယုံကြည်ပါတယ်ငါငါ့ဆိုပြုတ်တယ်ဆိုတော့မင်းပြောတဲ့အခါမှာရမ်းတာလည်းမဟုတ်ဘူးရမ်းတာလားလို့သူမဲရမ်းတာမဟုတ်ဘူးလို့မင်းဖြေဖြေတယ်ဖြေတယ်ဘယ်လိုတို့ဘောကြပါတယ်ဆိုတော့မင်းစကားလေးတစ်ခုဖြေလိုက်ကြတာငါလုံးလို့ခင်ရမေးကြံသေးတယ်လို့ပြောလိုက်တဲ့စကားလေးဟဲ့ဒါကြောင့်တို့ကရုပ်ကငါလိုလိုထင်တာလားရုပ်မှတော့ငါလိုလိုထင်တာလားဆိုတာသူမေးပါတယ်။ဉာဏ်ချက်စရာမေးလိုက်။ဒါဥတ္တေနဥတ္တမလိုဦးနဲ့တို့ကမာနငါကြားနေတာဆိုရရင်မိ။ဒိဋ္ဌိဒါပဲလေမာနမှပဲနေမဲ့ကိုသောတာပန်က။အဲ့ဒီကဲတော့ပြောတော့ရှင်ပြားဒီနေ့တော့ဥပမာပြမယ်။ရှင်ပြတို့ဥမာနဲ့ဆိုနားလည်ပါလိမ့်မယ်ဥမာပြဗရမကြာပန်းရှိတယ်ဖြာဗရမကြာပန်းရှိတယ်ဗရမကြာပန်းကိုရှင်ပြတို့နှာခေါင်းနဲ့ကြည့်ကြည့်ပါမြေကြီးကသင်္ကန်းလေးတော့မှုပါလိမ့်မယ်မှုတဲ့အခါကျတော့သဘောဆောင်ကမှုတာလားအယွက်ကမှုတာလားကြာအုံလေးကမှုတာလားအန္တရာယ်ရှင်တွေကမွေးတာလားလို့မွေးလို့ရှင်ကောင်းကောင်းမွန်မွန်ဖြေမဲ့ပုဂ္ဂိုလ်ဖြစ်ကလေးရှင်တော့ကြာကမွေးအကုန်ကမွေးလို့ပြောရမှာပဲ
တော့ကြရလားကြာခုကမဟုတ်ဘူးတခုတည်းမဟုတ်တာဟုတ်ပဲဟုတ်အဲ့ဒီမှာလဲတပည့်တော်မှာအာလုံးအပေါင်းကိုပေါင်းလိုက်တဲ့အခါကျတော့ခန္ဓာငါးပေါင်းလိုက်တဲ့အခါနာလိုလိုထင်တာလေးရှိနေတယ်ကြာဝင်းအနံ့လို့ပြောတယ်ဒီပေါ်မှာမာနာလေးရှိနေတယ်ခန္ဓာငါးပါးအပေါင်းကြည့်တယ်ကြည့်တယ်ပြေတကလာနာလိုလိုထင်တဲ့ထင်လေးရှိနေပါလေဒါလို့ဖြေလိုက်တော့ရင်းချက်ဆယ်တော့ဒီချင်းကအပေါင်းချင်တာပါလားအဲ့တော့ငါဆိုတာမျိုးကဦးတယ်နဲ့မှာဥတ္တမောင်နဲ့မှာဦးနဲ့လည်းမှာဒီအပေါင်းကြီးကြည့်ကြည့်ပြီးငါလို့ငါဘာပါလို့လုံးဆိုလဲဒီနေ့မောင်တန်းပြတကောလုံးလှုပ်ပြဟမ်ဆိုတော့အပေါင်းချင်တာမာနငါကလေရှင်းကြပါရှင်းပါအဲ့တော့ဗျာလေအပေါင်းကိုချင်ပြီးဖြစ်တဲ့မာနတမမေကြီးတခုတည်းဆော့ဖြစ်တာအပေါင်းဆော့ဖြစ်တယ်အပေါင်းဆော့ဖြစ်တဲ့မာနလို့ဆိုတော့သေချာမှတ်ထားရပါနောက်တော့ရတဲ့ဒီဇပိုင်းအနံ့လေးကြံနေတာဟာရှင်ပြန်မသိဘူးဗောတဲ့ဒီမာနနံ့လေးကြံကြံနေအပေါင်းကိုဆော့ကြည့်ပြီးငါဆိုတဲ့မာနရဲ့ဟာကျေတော့ပေါ့ဒီကရနေတဲ့ဆိုတဲ့ဥစ္စာရှင်ပြားများသိကြပါဘူးတို့ပါလေဆရာလေတပည့်တော်ဒီလိုပြပါမယ်တဲ့အဘုဒ္ဓရှင်ကဘောရဏီဖြစ်စေမာရဏီဖြစ်စေဆဲရဏီဖြစ်စေရှင်ပြားတို့ဒုဗိပေးလိုက်ပါဒုဗိပေးလိုက်တော့အဘုဒ္ဓရှင်ကြောင်းဆင်ပြီးကရချောမွေလာမှာပဲတို့တော့သူတို့ထည့်လိုက်တယ်ဆပ်ပြန်နတ်နေကြတော့ဒီချင်းမပါဘူးလို့ဆိုလို့မရဘူးသဘောနားရမပါဘူးလားဘုရားပြန်အများတော်လေအဲ့ဒါကိုလေအချက်ပိုင်းရှင်ကနေပြီသူမွေးကြိမ်ရှိတဲ့တစ်တာတွေဆက်လိုက်တဲ့အခါကျတော့ဟိုးတဲ့ဒီနာသူတို့ကပင်းညာတယ်အနတ်နဲ့ကမကောင်းတဲ့အနတ်တွေဆက်ပြန်နတ်တွေပါပြီးကြီးညော်တော့ကျုပ်ပါရဲ့ဆက်ပြန်နတ်တွေကပိုးလာပြန်တယ်ချန့်လာပြန်တယ်ဆိုတာကိုကြည့်နေတော့အဲ့ရှင်ကဒီတိုင်းဝလုံးဖြစ်တော့မွေးတိုင်ချက်တဲ့တစ်တာတွေချက်ပြီးတည့်နေနေမှာကောက်ဝတ်တော့ဒီနံပါသေးလားမပါတော့ကြောက်သွားတယ်ဟုတ်ပြီပဲတဲ့အဲ့ဒီငါလိုလိုထင်တဲ့အထင်အနံ့လေးဟာမာနနံ့လေးပေါ့ဖြစ်ပြပြန်ရှုလိုက်စမ်းပါဟုတ်လားဒါလည်းပါမယ်ဖြစ်ပြပြန်ရှုပြီးဒီကရဇေယံတော့ရဲ့တစ္ဆာမြင်ပြီးဒီကရဒီတစ္ဆာမုန်းပြီးဒီဒုက္ခတစ္ဆာဆုံးအောင်လုပ်လိုက်တဲ့အခါကျတော့ဗျာတဲ့ဘာနဲ့ရတ္တမေရတ္တဖို့တက်တာလေရောက်ကုန်ပါအစိုးလျာပြီအဲ့ဒါဘာနဲ့မာနနံလေးနဲ့ဒူတဲ့ဆက်ပြန်နံလေးရရှိသေးရဲ့အဲ့ဒီကြမှာပြောင်းမယ်ဖျာသူကမာနနဲ့ရှိနေတယ်ဆိုတော့ရိုင်းချောက်ဆရာဟုတ်တာပဲဆိုပြီးဒီကရသူတို့ဥဒ္ဓမောင်ဖြစ်ဖြစ်တန်ရှုပဲမှန်ပါဘူးဖြစ်ဖြစ်တန်ရှုဖြစ်ဖြစ်မောင်းရှုဖြစ်ဖြစ်ဆုံးအောင်ရှုမှန်ချက်တယ်နိုင်ရှုတာနော်ရှုလိုက်တဲ့အခါဆိုလေခေပေါ့ခေပေါ့ဘိဓကရသွားတော့မှအဲ့ဒါဗျာအရှင်ဘုရားတို့ရတနာရတ်ဖို့ဒီကူတော့ပချုပ်ခါတက်တာလေဆက်လိုက်တဲ့အတွက်မာနငါပြုတ်ပါဆိုတော့တော်ဟောကောင်းနေကြတော့မာနပြုတ်ချင်ဒီလိုလုပ်ဆိုတော့ဘုရားဟုတ်ဘဂဝန္တရာယံနေလို့ရှိရင်မာနငါလေးကကြံကြံနေသေးတယ်ဒီသူတိတ်ချင်လို့ရှိရင်ပြင်ပြပြပြန်ရှုပ်ပြီးကြတာလုံးလုံးပါဆိုတော့ကြုံပြီးတော့ဥမာနဲ့ပြပြတူစာတိုင်းတော့မြတ်စွာဘုရားဟောတော်မူခဲ့မြတ်စွာဘုရားတက္ကဟောတော်မူတဲ့ဝိသုသာသနာဝင်သင်္ကန်းနာတွင်ကျမ်းပေါ်တယ်ခန္ဓာဘကတန်ရုပ်ခြေရဝါမှာပါပါတယ်အဲဒီလိုရှုရတဲ့အခါကျတော့ယန္တိ60လဲသူကလဲငါနဲ့မာနနဲ့ကြံတဲ့ဆိုပြီးကဖြစ်ဖြစ်ကြံကောက်တယ်ဒါကလည်းဖြစ်ဖြစ်ကြံကောက်ပြီးဖြစ်ဖြစ်နေဖြစ်ဖြစ်မဟုတ်ဆောင်းကြောင်ဖြစ်တဲ့ဆောင်းလို့လည်းတယ်ဒီပဲရမ်းတာဖြစ်သူတို့ဒီအချိန်မှာဖြစ်တာပဲလို့မောင်ဖြစ်ခင်ကမှန်ပါဘုရားဟုတ်ကဲ့ရေဒီလိုတော့မှဖြစ်တယ်လို့ပြောတာကြားတယ်ဒီလိုပြန်လာပါမှန်ပါဖြစ်ဖြစ်ကြံကောက်ပြီးဖြစ်ဖြစ်မောင်ရှုပြီးဖြစ်ဖြစ်ဆောင်းရှုလိုက်ကြပဲရှုလိုက်တော့တရားလည်းဆုံးဘုရားမောင်ဟောတဲ့ပုဂ္ဂိုလ်ရောရမ်းတာဖြစ်နားလည်း60လေမှန်ပါရမ်းတာဖြစ်ဆိုသူလည်းဟောရင်ကိုယ်ကိုရှုဟောလို့မှန်ပါနားတဲ့ပုဂ္ဂိုလ်ရောနိုင်ရင်သူ့ကိုသူရှိနာတဲ့အတွက်တဲ့ဘိန်းတော်ဂရမတို့60နဲ့တပါးပေါ့မှန်ပါဗျာဒါရရနာဖြစ်တယ်ဆိုတာကိုသဘောကျတယ်အဲ့ဒါဗျာ
ပေရှားစဉ်းစားတာတရားနာနည်းကိုနည်းပေးတယ်တရားဟောနည်းကိုနည်းပေးတယ်ဆိုလို့ရှိရင်လည်းမှန်တာမှန်ပါဘူးနော်တနည်းအားဖြင့်လည်းအာငါ့ဥစ္စာဖြုတ်မှသတ္တဗံဒီပါလားဆိုတော့ပေါ်သွားမှန်ပါဟုတ်လားမာနနာလေးကြမ်းနေတဲ့ဥစ္စာကိုလည်းအရတမေရတ်ဘဝမှာပယ်နိုင်ပါလားဆိုတော့ပေါ်သွားပေါ်သေးဘူးလားရှင်းကြပါကဲယနေ့ဒီရင်တော့ပါဦးအာ